Mingla ba shin. ETL Training Center ma chu su ba yin shin. Sia yi artist la chung SSFB ye. Pencil drawing class ke ba ji tin ne. Watercolor class yuzi ba ji tin ne. Acrylic class perspective drawing class ne jewelry art class mya ko ETL Training Center win tin yu nai ma bi shin. Hi. ရှိမယ်ဆိုရင်ဒါခုနှစ်ချိုးခွဲဆစ်ချိုးရှိရယ်ကုဒီမောဆစ်ချိုးပိုင်းဖြစ်တာကိုလေ့ကျင့်ဆိုတော့အဲဒီမှာအစပိုင်းမှာပိုင်းဖြစ်တာလေ့ကျင့်တာပြပြပြီးတော့နောက်နှစ်ပိုင်းရှိပါပြီနောက်ပိုင်းကိုအလျားထပ်ပိုင်းတော့၄ပိုင်းရှိပါပြီ၄ပိုင်းကိုထပ်ပိုင်းတော့၈ပိုင်းဖြစ်သွားပြီပြီးတော့နောက်ပိုင်းဖြစ်တာကိုလေ့ကျင့်တာဒါအလျားလိုက်နော်ဘာတီကယ်ရှိတဲ့အိုက်တိုင်းပဲအဲပိုင်းဖ
ဆိုရင်၄ပိုင်းဒါချားမှာဆိုရင်၈ပိုင်းဒါပါလေအလွယ်တကူဒါပိုင်းဖြစ်တဲ့ဟာလေးနော်ဒါဒါအလွယ်တကူပိုင်းဖြစ်တဲ့ဟာလေးဒါလူဘုရားအစာပိုင်းမှာတော့ပြပြီးပါပြီနော်ဟုတ်ပြီဒါပိုင်းပြတော့ကိုလေးကြည့်ရမှာ free hand လေးကြည့်ရမှာเนาะ horizontal vertical ဒါကိုအမြဲတမ်းမှတ်ညာညီအောင်လေးကြည့်နေရမယ်ဒါအခြေခံသဘောတရားတွေเนาะကိုဒီမှာရောက်လက်တွေ့ဒီတေးပြန်ဆွဲပြမှာညနာစတုကံဒါရခံမှန်းရည်ပဲနောက်တော့လေဘေးနဲ့ခံမှန်းရည်ယူလာဒီပခုံးကဥပေါ်နှက်ဆဒါမင်းပြောင်းတဲ့ຢာလာမင်းပြောင်းတော့ဒါຢာလွယ်โอเဒါဖီယန်ကောက်တာနောက်တော့ဖီယန်ဒါအချိုးစားတာကြာသွားရစ်ချိုးနော်ဟာဒါပါလေဥထိတ်ဥကောင်းထိတ်ဒါမေးပြที่บ่ถ้าเบยไผมาบ่ရှိแม่สู่ว่าติอ่ะถ้าปองอเดเนาะถ้าดูสิถ้าฉิตรงไว้ถ้าว่าฉิเผียวเตนี่ตองเออชอบคงชิบไปชื่อเราอมีกุฎมีเนาะใช่ครับ